accepted to alone nunya they mwe do this sa daya ko abhidhamma lo kho ba de now this shit man wi dahana bisu badhana man wi dahana bisu badhana pali ne bhoyi ro parida ha sa upo ma Lene Manisa Jabi Meleve Adane Naro Amira Poiro Baridaye Adane Na Nane Adan Erimara Baliha Amira Shinibare Pajale Sharo Dangaro Deyaho Bali Mabavene Besroma Mohojau Ido Nare Majinire Baligo Yakuka Jende Nalone Adere Yao Table, Bonyuga, Vidum as a Glonly Miago, and then get me a tono ye biovare. Van we dehana, Bisu Batana. Van we dehana, Bisu Batana. Bisu Batansora, a Jew. Bisu Batansora, a Jew. Paju Bola the lay, Sora. Van we dehana. Siddhanaga, Siso Laita, Siddhanaga, Asai Laita Ha, Baju Bola, Than we dehana sore a jury bola. Than we dehana sora, Siman Kanguera. Hola. Siman Kanguajin Kesari, Bibavide, Siman Jen Kanguajin Kesari, Bibi Zombie sore a jury bola. ไอ้ชื่อเมนนาก็ชิมินีโนซอต้ายตุบีตาริไต่ต้องนอกซ้องจ้ะรอบาอโจปอลาตะเลลงงานนี่ซีมันนะปี้ซีตั้วบีโซเรอโจริปอลาก้ำผิดตั้วเลก้ำผิดตั้วเลฮอล่ะซิ้งเนอัจฉะสีตะไตตุอีจาซีรณะก็นี่ปี้รอจ้ะก็ซีซิซัดๆลุบไปไล่ตาหา နောက်ဆုံးဘာဖြစ်သွားပါလဲဆိုတော့သံဝိဒဟနစီမံခန့်ခွဲမှုတွေပြီးပြီးဆုံးသွားတယ်တိတော့ဘုန်းကြီးတို့ပရိသတ်ဘိုးပြီးတော့ရှင်းသွားအောင်ဒီလိုဆိုကြစို့စေရနာဆိုတာဟာတိစိတ်စောခြင်းသဘောရှိတယ်နှစ်အားစိတ်ခြင်းသဘောရှိတယ်သုံး စီမံခန့်ခွဲခြင်းသဘောရှိတယ်ဤဒီလိုဆိုတော့သိမှတ်လို့ကောင်းသွားတယ်ဘုန်းကြီးတို့ကျမ်းဂန်အတိုင်းပြောနေတော့နည်းနည်းလက်တဲ့ဖြစ်ရှင်ဖြစ်မယ်တိစေရနာဆိုတာစိတ်စောခြင်းသဘောရှိတယ်နှစ်အားစိုက်ခြင်းသဘောရှိတယ်သုံးစီမံခန့်ခွဲခြင်းသဘောရှိတယ်ဟုတ်လား စေစေဆဆပြီးအောင်နှိုးစော်တယ်အစိုက်၍နှိုးစော်တယ်စီမံခန့်ခွဲတယ်တဲ့အဲ့ဒါဘယ်သူလုံးနေတာလဲအော်ဤတော့ပရိသတ်စေရနာဟာဘယ်မှာဂိမ့်ဝတ်တယ်လဲအဘိဓမ္မာအနည်းတိုင်းပဲပြောပါမယ်ဘုန်းကြီးတို့အုံနောက်ကိုဘာမှမသုံးသပ်ပြရစေနဲ့အဘိဓမ္မာနည်းအတိုင်းပြောပါမယ်နှလုံးသားမှာဂိမ့်ဝတ်ပါတယ် အုံနောက်မှာကိန်းကျင်ကိန်းပေါ်လီစေရနာကတော့ရှိနေတာသေးကြတယ်မဟုတ်လားအုံနောက်မှာပဲကိန်းကိန်းပေါ်နှလုံးသားဆိုတဲ့ဟာရကြဝတ္ထုမှာပဲကိန်းကိန်းကိန်းကျင်တဲ့နေရာမှာကိန်းစေရနာအရှိကတော့ဘုရားတို့ပရိသတ်သေးကြတယ်ဟုတ်လားအဲ့ဒီတော့ဒီအယယံမှာတိုက်တွန်းနှိုးဆော်တယ်ပြီးတော့အားစိုက်ပြီးတယ်ပြီးတော့ လုံငန်းတွေကိုစီမံခန့်ခွဲပြီးတယ်ဆိုတော့စေတနာရဲ့တတ္တိအထူးကိုနားလည်ကြလို့ရှိရင်အဲ့ဒီတတ္တိအထူးကိုနားလည်ကြလို့ရှိရင်လက်ခံကြလို့ရှိရင်အပြင်အပကတကူးတမျိုးမျိုးကိုအကူအညီခေါ်ပြီးတော့မြေသိအယံဝတ္ထုကိုပြုလုပ်ပေးဖို့ဖန်ဆင်းပေးဖို့စီမံပေးဖို့တောင်းဆိုနေပွဲရလို့ဩမလား လိုပါဘူးဗုဒ္ဓဝါဒအယကိုးကွယ်ခြင်းဤတဆင့်တဆင့်အဆင့်တန်းမြင့်လာပုံကိုဘုရားပရိသတ်သဘောပေါက်နိုင်ကြပါတယ်
Abin Bama, a coo and ye. Abin Mega, a coo and ye. The coo goo, poido breda. You were lo de la. Dajan Bonido, Yambo daddy. Body nyango jada mure akama. Unaided, unguided, lo bonido, diluted, bido, yetare. Abin Mega, a coo and ye to coo goo. Abin Mega, lan yon to coo goo. Pazutangama, Majubabu, hola. Mimi, jinde, ma, nalonde, ma, kilo, bioro, bete, oh, now, tem. King needed, di, sirenadi, the daddy, binyadi, waria, digu. Di, soy, daddy, digu, subombido, adon, chalita, now, so, bodhi, jantu, jatavari. No? Sirenaje, the voya, javila. De, စေစေစားစားဖြစ်အောင်နှိုးစော်ပေးတဲ့သဘောဘယ်လိုစိစက်စီးတယ်လဲဆိုရင်မှတ်မိအောင်လေရှင်မယင်နဲ့တိုင်းပြည်ကြားမှာအိမ်ရှိမင်းလိုပဲလို့မှတ်ထားလိုက်ဥပမာရမိတေကိစီအထံဇာနန္ဒီပန္တိတာဥပမာလေးနဲ့ပြောရင်တသက်လုံးမမေ့တော့ဘူးမှတ်လို့လွယ်တယ်ပြီးတမှာသဘောဒီတိုင်းပြောသွားတခါတခါမှားရအလွန်ခက်ပါတယ်စေစေစားစားဖြစ်အောင်နှိုးစော်တယ် စေတသိက်တွေကရှင်မင်းရဲ့လက်ထောက်ဝန်ကြီးများသဖွယ်ဖြစ်ကြတယ်အဲ့ဒီအချိန်မှာဝန်ကြီးအလုံးကိုဥဆောင်နေတယ်အမတ်ကြီးအလုံးကိုဥဆောင်နေတယ်အိမ်ရှိမင်းသားသဖွယ်ဖြစ်တာကတော့စေရနာတဲ့ဟုတ်လားအဲ့ဒါကြောင့်စေစီဆက်ဆံဖြစ်အောင် နှိုးစော်ခြင်းတိုက်တွန်းခြင်းသဘောလက္ခဏာရှိတာစေရနာလုပ်ငန်းမှန်သမျှကိုအားစိုက်၍အားထုတ်၍အလုပ်လုပ်တာစေရနာလုပ်ငန်းမှန်သမျှကိုစီမံခန့်ခွဲနေတဲ့တန်ဝိဒဟနသဘောရှိတာစေရနာစေရနာကဒါတွေကိုလုပ်ပြီးတဲ့စီမံတဲ့ခန့်ခွဲတဲ့အားစိုက်ပေးတဲ့စေစေစားစားဖြစ်အောင် နှိုးစော်ပေးပါတယ်အဲ့ဒီစေရနာတလုံးကိုထုတ်ပြလိုက်တနည်းစေရနာဆိုတာမရှိခဲ့ရင်အိုးသင်းမောင်ကြီးတစ်စင်းမှာပန်ကာဘလောက်ကောင်းကောင်းတက်မကဘလောက်ကောင်းကောင်းစတီယာရင်ဘလောက်ကောင်းကောင်းအင်ဂျင်ကြီးကဘလောက်ပဲကောင်းကောင်းအဲ့ဒါတွေမိမြကောင်းစေကံမူကိုယ်ရည်ကြီးတစ်ခုကိုဖယ်ပြလိုက်ရင်ကျန်တဲ့ပစ္စည်းတွေနဲ့ဘယ်လုံးမှပင်လယ်ကိုဖြတ်လို့မရဘူးဟုတ်လား သင်္ဘောကိုယ်ရည်ကိုဖယ်ပြလိုက်ရင်ဘလောက်ကောင်းတဲ့အင်ဂျင်ကြီးပဲဖြစ်ဖြစ်ပင်လယ်ကြီးထဲမှာမောင်းနှင်လို့ဖြစ်အောင်မလားသင်္ဘောကိုယ်ရည်ကိုပယ်လိုက်ရင်တက်တီရောတမရီရောပန်ကာရီရောအကုန်လုံးအကုန်လုံးဘာမှပင်လယ်မှာကူးဖြတ်လို့မရကြဘူးစေရနာသည်သင်္ဘောကိုယ်ရည်ကြီးနဲ့တူပါလေဟုတ်လား သင်္ဘောကိုယ်ရည်ကြီးမပေါက်သေးသမျှသင်္ဘောတဲကိုရေမဝင်ဘူးပေါ့ရေမဝင်ရင်အင်ဂျင်ကြီးလဲခေါင်းခေါင်းပေါက်တယ်နောက်ပိုင်းကတက်မကြီးတွေကလည်းပဲသူ့အလုပ်သူလုပ်ကြမယ်ခြေဘင်းကစတီယာရင်းကလည်းသူ့အလုပ်သူလုပ်မယ်ကြံတဲ့ဆလိုက်တွေဘာတွေညာတွေအကုန်လုံးသင်္ဘောတစ်စင်းလုံးအကုန်လုံးပဲအလုပ်လုပ်နေကြမှာပါ အဲ့ဒီခါသင်္ဘောစီးသွားတဲ့ခရီးသည်တွေလည်းပဲဘာဖြစ်လဲအလုံးချမ်းချမ်းသာသာအန္တရာယ်ကင်းကွာဟိုဘက်ကန်းကိုရောက်ကြမှာပါသင်္ဘောကိုယ်ရည်ကြီးပောက်ပြီးဟိတ်ဆိုရင်တော့ပရိသတ်ကြီးကျန်သားတွေဘာမှအသုံးမဝင်တော့ဘူးအကုန်လုံးရည်တွေဝင်ပြီးတော့မြုပ်ကြစို့ဟုတ်လားမြုပ်ကြဖို့ဒီလိုမဟုတ်လားဘုရားတို့ပရိသတ်ကြီးစေရနာဆိုတဲ့သင်္ဘောကိုယ်ရည်ကြီးတဲ့ကိုလှေဝင်းကြီးတဲ့ကိုပ
No? Sirena sore thimba gure jire go. Sirena sore li winne go. Pabio like that. Kile da sore jire si biro mawen bazene. Thimba bauji li gwenji go mazimi bazene. Solo da sirena masone. Hola.
Sirena so yin gan so rababe, Sirena gong yin gan gong nababe. Ponyo deglo jongu jongari, gan gongbo, bama a ke kem shiu. Gan gongbo, bama a ke kem shiu. Eh? Na gan gongdala, ma gongdala, surago, bidin, matupene, dide. Neka, mamibene, dide. ကံကောင်းသလားမကောင်းသလားဆိုတာကိုကုစေရနာကိုကုညာနဲ့ကိုယ့်ကိုတွေ့ကြည့်ပါကုစေရနာကိုကုညာနဲ့ကိုယ့်ကိုတွေ့ကြည့်ရင်မသိဘူးလားစေရနာဆိုးကြရင်ကံဆိုးတာပါပဲစေရနာကောင်းကြရင်ကံကောင်းကြတာပါပဲစေရနာကိုပဲကံလို့ခေါ်ကြတာဟုတ်ဘူးလားကုစေရနာကိုတွေ့မှသိတာသူများတွေ့လို့ကုစေရနာသိမလား เอี้ยเอ้อกูสิรณากูอ่ะกูด้วยยินตีနေတာเนี่ยโหลุตัวไม่อ่ะดิลุตัวไม่อ่ะแม้แต่จังตูเนี่ยตั้วตัวกูสิรณาไม่เนี่ยกังก้องกันสู้ตูเนี่ยไม่เนี่ยกูโกโกไม่บุญฤทธิ์ไตรกูกวยหมู่เส้นตันมิ่หมู่หุล่ะอเปญเป้มากูอญีไม่ชาบุไม่ชายาบุมิมิมาอกูอญีฤทธิ์ปิส่งชื่อบาเลย เสดนาตัตติกะบาเลเสสิสะสะဖြစ်အောင်နှိုးစော်လိုက်မယ်ပြီးတော့လုပ်ငန်းမှန်သမျှအားစိုက်ပြီးတော့သူလုပ်လိုက်မယ်တော့အမှုကိစ္စတွေအလုံးကိုသူသည်စီမံလိုက်မယ်အဲ့ဒါเสดนาညံ့ပြီဆိုရင်ဘယ်လုပ်ကိစ္စမှာလဲမနှိုးစော်တော့ဘူးဘယ်လုပ်ကိစ္စမှာလဲအားမစိုက်တော့ဘူးဘယ်လုပ်ကိစ္စမှာလဲမစီမံတော့ဘူးเสดนาညံ့ရဲ့ อาศัยชิมสีมันคังกวยเจซีซีซาซาเปวนูซอจินนี่บามาไม่ผิดတော့ပါဘူးအဲ့ဒီစေတနာတဲ့လောဘဝิญญ์တော့ငါရဖို့ကြီးအာစိုက်တော့မှာပဲဒီစေတနာတဲ့ဒေါသဝิญญ์သူ့ညှင်းဆဲဖို့ကြီးအာစိုက်တော့မှာပဲစီမံတော့မှာပဲဟုတ်လားစေတနာတဲ့မောဟဝิญญ์တော့မိုက်မိုက်မဲမဲအာစိုက်ชิมစီမံခြင်းစိတ်ဆော်ခြင်းဆိုတာတွေကိုလုပ်တော့မှာပဲ အဲ့ဒါဘာဖြစ်တာလဲသင်္မောဝิญญ์ပေါက်သွားတာဘာဖြစ်တာအဲ့လိုဆိုရင်တော့ရေလဲကောင်းနစ်ကြမှာပဲဒီလိုမဟုတ်လားဘုရားတို့ပရိသတ်ဗီရင်တွတ်တာဗလားတွတ်ဖို့ဒီနေ့ကစတွတ်ကြတော့ကိုယ့်အကိုတွတ်ငါစေရနာဘလောက်ကောင်းတယ်လဲငါဒီလှေကိုကြီးကိုစီလံပြီလားဟာလာတွတ်ချရပြီနော် ဘုရားတို့ဗုဒ္ဓဗေဒင်ကဒီလိုတွေ့တာဟုတ်လားဘယ်ကိုကိုကိုအာကိုတဲ့အပိုင်းမှာအဓိကပဲမဟုတ်လားအေးပြောပြီးပြီဟိုတနေ့ကအတ္တဒီပါအတ္တသရဏအနိညသရဏဓမ္မဒီပါဓမ္မသရဏအနိညသရဏမိမိတို့ကိုယ်ကိုမိခိုးကြပါမိမိတို့ကိုယ်ကိုကိုးကွယ်ကြပါဓမ္မဆိုတဲ့ဒီစိတ်စိတ်သိတို့ရဲ့သဘောတရားတွေကို မိခိုးကြပါကိုယ်ခွဲကြပါအာကိုကြပါမြတ်ဗုဒ္ဓတာပြောထားတယ်ဒါပေမဲ့ဗုဒ္ဓဗရိသတ်ဒီကနေ့ဘေဒင်တွက်နီးတစ်ခုတော့ရသွားတယ်စေရနာကိုတွက်ကြည့်လိုက်စေရနာထဲမှာလောဘဒေါသမောဟဆိုတဲ့ကိလေသာတွေပူပေါင်းတဲ့အခါသင်္ဘောဝင်းပေါက်ကြီးကိုစီးမိသလိုတဲ့အင်ဂျင်ကြီးလည်းမောင်းလို့ရမှာမဟုတ် နောက်ကတက်မကြီးဘယ်လိုပဲထိန်ထိန်မြုပ်ဖို့ပဲစတီယာရင်ကိုင်းနဲ့လူဘလောက်ကောင်းကောင်းမြုပ်ကြမှာပဲသင်္ဘောဝင်းကြီးမပေါက်စေနဲ့သင်္ဘောကိုယ်တွေလှေကိုယ်တွေဆိုတာစေရနာကိုဆိုလိုပါသည်လို့စေရနာရဲ့သဘောဟာသင်္ဘောကိုယ်တွေကြီးနဲ့တူချောင်းတာဘုရားတို့ပရိသတ်မှတ်လိုက်ပါတော့နော်အဲ့ဒီစေရနာဒီပင်လည်းအမီပြောင်းလိုက်တဲ့အခါကျတော့ ဒီစေရနာကိုအမိပြောင်းလိုက်တဲ့အခါကျတော့ကံဖြစ်သွားပါတယ်စေရနာကဟိုမိုးကောင်းငယ်နေတဲ့လာတဲ့နေ့ခါထဲရှိသလားကိုယ်နှလုံးသားထဲလားအာဒီတော့ကောင်းငယ်မော့ပြီးတော့မတွက်နဲ့တော့နေလာနေ့ခါဒါကြမော့ပြီးတော့ရှင်မခိုးနဲ့တော့မလိုတော့ဘူးမလိုတော့ငါစေရနာငါနှလုံးသားထဲရှိတယ်ဆိုတာကိုလက်ခံထားတဲ့အချိန်ကစပြီးတော့စေရနာကိုစောင့်ကြည့်ကြပါ စေရနာကိုစောင့်ကြည့်ကြပါတဲ့။ဘာနဲ့စောင့်ကြည့်မလဲ။တတိနဲ့စောင့်ကြည့်။
อวิธรรมะเรก็สีตะไตตะลงละเตติเนี่ยส่องจิปัญญาเนี่ยสีเสหรอล่ะตริก็ส่องจิเด้ปัญญาก็สีเสเด้ตริปัญญาเนี่ยสีระนาโกส่องจิลูชิยงาติกันโซเรกังก้องเด้สระโกกูอ่ะกูจิลูตั่วลูยาบา ตั้งจากปริตาบังตัวเราเข้าหนูเด็กเชิดมาเลยไปรอกัตตาตัวมโหการะกะกัตตาคุณนี่ก็ยิบไปเลยกัตตากาจีเนี่ยเขาบอกว่าดาวมุนนั่งลงเส้นยิ่งชันเลยยิ่งกัตตาเอเดนเนี่ยลาดูเว้การะกะการะกะกัตตาตัวมโหการะกะเอเดนบัมมาเปียโนปิลลุตู ฮัลโหลอังกฤษลูกาเราครีเอตตากัตตาการะกะปิลุตุกัตตาโทมะหุการะกะปิลุตุสุระเดชะมะหุสีระนาละกองเดอหมุมะกองเดอหมุอหมุมันตะมะโกบะดูปิลุตะเลเมยสีระนาปิเรเอเจเมนเนาะดูปิเนละ ก้าวมุมาก้าวมุดีนักขู่ก็จาระก้าเอเชียเมงาเต็มบีเอเยนเอเชียเมงเยจะอับบังดีนักขู่เสสสับบีรอสังเยตโลสีรนาก้าก้าวมุมาก้าวมุดีนักขู่อาศัยบีรอสีมังคังเวบาร์เดก้าวมุมาก้าวมุปิวดูกัตตาโทมะหุการะกะโซราสีรนายาจาบีละ ก้าวมุมาก้าวมุอินะคู่ก็ปิวดูกัตตาโทมะหุการะกะโซราสีรนาอุยระบริตามาลุยาอองพิบิเลปโยบาเรนักเข้าเลยบ่งยิ่งรู้ยามปโยบาเรก้าวมุมาก้าวมุดีนะคู่ก็ปิวดูกัตตาการะกะโลโซราสีรนา ตาบีเอรีสีรนาก็ปิวเวดมีอากูทั้งบีรอคันซามากะหัวเบมาเวรนาชีเรสีดะดิคลีดิตะลงสีตะลงสีถั่วลาบาเรปิวซูสีรนาคันซูเวรนาปริตาจีบะดูปิวแหละก้าวมุมะก้าวมุดีนะคู่ก็บะดูปิวเด ကောင်းကျိုးမကောင်းကျိုးဒီနှမျိုးကိုဝေဒနာကခံစားတယ်ဟုတ်လားပြုစုစေရနာခံသူဝေဒနာခံဆိုတဲ့နေရာစတဲ့တော့ခံစားသူဝေဒနာပြုစုစေရနာခံသူဝေဒနာပုဂ္ဂိုလ်သတ္တဝါမရှိဘူးတဲ့ခံစားတာကဝေဒနာပြုလို့ထားကစေရနာ ทีรอตะคูชีโตมันมีရတဲ့ပုဂ္ဂိုလ်တစုံတယောက်တဏှာကနေပြုလုပ်ပြီးနေတာမဟုတ်လူတွေတန်းဒီပြမတွေကထိုင်ပြီးတော့ခံစားနေသည်မဟုတ်ဘူးတဲ့ကိုယ်နှလုံးသားထဲမှာကိန်းဝတ်တဲ့စေရနာကပြုသည်မြောက်အဲ့ဒီစေရနာနာမှာကပ်ပြီးတော့ကိန်းဝတ်နေတဲ့ဝေဒနာကထိုင်ပြီးတော့ခံစားနေ ဒီနှလုံးသားထဲမှာပဲကိန်းနေတဲ့စေရနာကပြုပေးသမျှဘုရားပရိသတ်သိဖို့ရန်လွယ်သလားအလွန်နုညံ့တဲ့သဘောတရားရှိလဲရှိတယ်မှန်လဲမှန်တယ်စပ်တဲ့ထရုသို့ရသူပဲတကယ်ရှိတကယ်မှန်ပြီးတော့အလွန်နုညံ့တဲ့သစ္စာတရားကို subject truth ဆိုဒီလိုခေါ်ပါတယ်ဟုတ်လားဆပ်တဲ့ထရူးမြေကြီးတွေကထွက်သမျှကြောက်ခဲတွေမြေကြီးတွေကိုအကုန်လုံးတူးထုတ်ပြီးတော့ဓာတ်ထုတွေခွဲထုတ်တဲ့အခါဓာတ်ခွဲကံမှာခွဲလိုက်တဲ့အခါအာဒီဥစ္စာကကြီး ဒါကသံဒါကခဲဒါကသို့ဒါကငွေဒါကဘောဒါကဘင်ကျုပ်အိုးခွဲလိုက်တာခွဲလိုက်တာ
Now, some point of breathe that you should be so go not at a band that quello bama matweto. She that the that that to Alon Dorian Bale, now song that be. Miji they got two day that that to the man, now song that going, she ha, now song yaw got it. She would not man that quite bama malaro, go on. I mean, song left shit day, account song left shit day, now song left shit day. No? I mean, song left shit day, account song left shit day, now song left shit day, a full attend song left shit day. But that, sweetheart, digging out on Johnny. Ha ha ha. A full time at John Bohola, not on Johnny B. ကဘာတဝန်းလုံးကနိုင်ငံအလုံးကငွေကြေးဟာရွှေနဲ့ချိန်ဆက်ထားတယ်ဘယ်တိုင်းကြီးကငွေဘာပစ္စည်းပြည်ပြည်ရွှေနဲ့သွားပြီးတော့ချိန်ဆက်ပြီးတော့တန်ဖိုးဖြတ်ထားအကောင်းဆုံးအမြင့်ဆုံးတန်ဖိုးအရှိဆုံးနောက်ဆုံးဖြစ်နေတဲ့ဓာတ်သည်ရွှေဓာတ်ထို့နည်းတူစွာထို့ဥပမာအတိုင်းပဲလူလောကနတ်လောကဗြဟ္မာလောကအာပြောခြင်းနိုင်ပြော အရှာအဘိကဥရောကအမေရိကဆဲကြံဝါလာအနန္ဒနေလနေခတရာဆိုခြင်းတလို့ဆိုအဲ့လိုအမည်နာမတွေရှောက်ပြောရင်အများကြီးမရေနိုင်အောင်သွားတယ်အဲ့ဒါတွေအကုန်လုံးဓာတ်ခွဲရင်ဘုရားတို့ပြိတ္တာကြီးသင်္ခတနေမှာသုံးခုပဲရတယ်စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့ဘယ်နှမျိုးရစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့ အဲ့ဒါသင်္ကတဓာတ်သုံးခုဟိုတနေ့ကပြောပြီးဒီအကြောင်းကိုပြုတ်ထားတယ်ပြင်ထားတယ်သင်္ကတစိတ်ဆိုတာပြင်ရတယ်စေတသိက်ဆိုတာပြင်ရတယ်ရုပ်ဆိုတာပြင်ရတယ်ပြုရပြင်ရတဲ့ဓာတ်သားတွေကိုသင်္ကတဓာတ်ခေါ်တယ်နိဗ္ဗာန်ဆိုတာဘယ်သူမှလုံးချာမလို့ဘယ်တော့မှပြင်စရာမလို့ပြုသူပြင်သူမရှိပဂတိအချမ်းနေတဲ့ဓာတ်က အသင်္ကတဓာတ်ဟုတ်လားဘယ်သူမှပြုလုပ်ထားလို့နိဗ္ဗာန်သည်ပေါ်လာတာမဟုတ်ဘူးပြုသူမရှိပြင်သူမရှိပဂတိငြိမ့်အေးနေတဲ့ဓာတ်သည်အသင်္ကတဓာတ်အမြဲတမ်းပြုပြင်နေရတဲ့ဓာတ်ကသင်္ကတဓာတ်သင်္ကတဓာတ်အသင်္ကတဓာတ်ဆိုတဲ့ဓာတ်နှမျိုးတည်းကိုဓာတ်နှမျိုးကိုထပ်ခွဲရင်စေတသိက်ယုတ်နိဗ္ဗာန်ဒီလိုလာတယ် အဲ့ဒီနောက်ဘာရှိသေးလဲလို့မေးဘာမှမရှိတော့ကုန်ပြီသူဒီနောက်ဆုံးဓာတ်ပဲရွှေဓာတ်နဲ့အတူတူပဲစိတ်တကယ်ရှိသည်တကယ်မှန်သည်စေတသိက်တကယ်ရှိသည်တကယ်မှန်သည်ယုတ်တကယ်ရှိသည်တကယ်မှန်သည်နိဗ္ဗာန်တကယ်ရှိသည်တကယ်မှန်သည်တကယ်ရှိတကယ်မှန်သောတရားရွှေဓာတ်ကတော့နောက်ဆုံးသို့ရောက်သွားပြီဒါကိုထပ်မှန်ဓာတ်ခွဲဘာမှမလာတော့အဲ့ဒီနောက်ဘာမှမရှိတော့ လူဆိုတာကိုထပ်ခွဲရင်အင်္ဂလိပ်လူမျိုးအမေရိကန်လူမျိုးဗမာလူမျိုးအမျိုးမျိုးလာတယ်ဟာဗမာလူမျိုးလည်းထပ်ပြီးတော့ဓာတ်ခွဲရင်ဟာပြူလူမျိုးတို့ကမ်းရံတို့သက်တို့ဘာတို့ညာတို့မွန်တို့ကရင်တို့အများကြီးလာဟုတ်လားနောက်ဆုံးစိတ်စိတ်သိရှုပ်နိဗ္ဗာန်တည်းလေရောက်ရောထပ်ပြီးတော့ခွဲเสียရှိသေးလားမရှိတော့ဩကာသလောကကြီးပြောတော်လည်းပဲဒါကနေဒါကလအာဒါကကျေဒါကမြေကြီးဒါကရေအိုးလျှောက်ပြောမဆုံးတော့ အဲ့ဒီဩကာသလောကကြီးစုချလိုက်တော့တလုံးနဲ့ရုပ်တရားဘာတရားကုံနာပဲတဲ့ဒီထက်ကြအကုန်ဝင်သွားတာအဲ့ဒါကြောင့်မို့လို့ဘာခေါ်လဲ ultimate truth ဟုတ်လားနောက်ဆုံးတဲ့ရွှေတက်ကဲ့သို့အနှစ်ထိုင်းနေတဲ့ဓာတ်မျိုးမို့လို့သူကို တကယ်ရှိ၍တကယ်မှန်သောသဘောတရားအဲ့ဒါကိုရီယယ်ထရူးဒီပေါ်ရအလွန်ခက်ခဲနူးညံ့သိမွေးတဲ့သဘောတရားဆပ်တယ်ထရူးရွှေတက်လို့နောက်ဆုံးအနှစ်ထိုင်းနေတဲ့သဘောတရားဖြစ်ခြင်းကြောင့်လည်းပဲအာတီမိတ်ထရူးသူလို့ခေါ်ပါတယ်အဲ့ဒါအဘိဓမ္မာအဘိဓမ္မာ is the subtle truth. Abhidhamma is the real truth.
Abhidhamma is the ultimate truth, dilo dware. Abhidhamma sodhika alon nunyando disadaya. Abhidhamma sodhika take shido disadaya. Abhidhamma sodhika shudagedo anit tiny de no song a saint young de disadaya. Hola. ไก่บ่อยโดปริตตาเหมียกูเนี่ยก็นะล้องเปลี่ยนไก่ญาบาอะยันๆปิゅลุสีมันณีราเสรณะเสรณะก็ปิゅบี้ตะเหมียกูโหเบ็กก็เสรณะนั้นมากัดปิ๊ดขันษาณีราเวรณะเสรณะก็ปิゅตะเหมียกูเวรณะก็ขันษาเด้ฮล่ะ สีระนาก็ปิゅเดการะกเวการะกโดมหกัตตาขันษาเดเวรณาโกรเวทกะลุมะละจาบาการะกเนเวรกะต้วมะยิปูก้องเนการะกเวรกะเบลุมัจจะการะกอยะกะสีระนา เวทกอยะกเวรณาบ่อยโดปริตตามันตัวเราก็อภิธรรมก็เนเนๆๆเลลาท่าได้ปกโกเนี่ยอภูกูบ่งนี้ပြောတာအခက်ခဲမရှိပြီမဲ့မလေးလာဘူးတဲ့ပုဂ္ဂိုလ်တို့အဖို့ရန်အခက်ခဲရှိကောင်းရှိမဲ့ဘုန်းကြီးတို့ပริตตาတချို့ကဘယ်နဲ့ပြောလဲအာမြင့်နေဟိမြင့်နေဟိဒီလိုလဲပြောတယ်ဟုတ်လား မြင့်နာနဲ့နှိမ့်နာဘယ်ဟာကောင်းမြင့်နာကောင်းရင်ပြီးဟုတ်လားမြင့်မြင့်ပဲပြောဘုန်းကြီးတို့နှိမ့်မပြောဟုတ်လားမြင့်တော့ကဘုန်းကြီးတို့ကထားမင်းထိပြတက်ပြောတာမဟုတ်ပါဘူးဒီမှာစတိတ်ကုံဘောကပြောနေတာပါဘုန်းကြီးတို့ပရိသတ်ကစင်တန်းမြင့်မြင့်ကြိုက်တယ်မဟုတ်လားစင်တန်းနှိမ့်ရင်တမကျဘူးစတန်ဒတ်နှိမ့်ရင်မကျချင်ဘူး ဒီတော့ဘုန်းကြီးတို့နည်းနည်းကြိုးစားပြီးတော့ပြောပါတယ်ပြုစုစေရနာသူ့ကိုကာရကခေါ်တယ်ခံရူဝေရနာအဲ့ဒါကိုဝေရကကာရကဆိုတာစေရနာဝေရကဆိုတာဝေရနာအဲ့ဒီအဲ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 ဒီအ
song de yaw ha ma shi bu vedana saradei ko tabo paw ma ho la vedana de ma tattawa de song de yaw ma shi bu ai thi tattawa thi vedana ma hou bu vedana thi tattawa ma hou man pyaung ni ba ri ne hla ban pyon ni ne a myo myo khwa da paw yi do da khwa da ga do tatti pinya ne a tan le myet si mait pi do khwa ya no Tadu manavi kara sora mya boda hodare, kamatan need the mushire, kamatan so we chop be mazuare, kamatanzaga no mabiorova. Do kamatan tanga no mlazo, chop be mazuare, no mabiorova. Da quere luva sojavazo. Tadu manavi kara bonido, didanarama doma. Go da quay. Bure baima. เสรณายะคันเนี่ยใบมาเวรณายะทีนี้ยินบ่าวิโรปริตาบังตุรองโนกัมมัตตะการะโกณัตถิวิปากัตตะสะเวดกะตุฑฑัมมะปะวะตังติเมเวตังตัมมะดัตตะนังกัมมัตตะกังโกการะโกปุตุติณัตถิมะชิบาหุ กันนี่โกถ่ายปิ้วไปนี่แต่ตะโกษิญตะหยอกเป็นมามาไม่ใช่ศีรณาไม่ใช่วิปากัตตะสาศีรณาปิ้วไปเถอะเหมอโจตยารวยโกถ่ายพี่တော့วิปากัตตะสาศีรณาก็ปิ้วลงไปได้อโจตยารวยโกเวรกอถ่ายล้วยขันธ์นี้แต่ปุคคลตัตตวะตะสงตะหยอกณัตถิไม่ใช่บาบุ Siranaga, beauty. We
Sirana Virana Sashida Paramattha Dabodaya Tathadu Dhidhalayam Paramattha Dabodaya Tathadu Dhidhalayam Bhavadandi Phyabhavya Nejalegaoyi Ewan Dathanam Ike Dodo Nyam Myoko Ike Dodo Amyam Myoko Dathanalu Dongtar Ewan Dathanam Ike Dodo Nyam Myo Amyam Myoko Dilumiele, Pudu, Sirena, Kambu, Wirena, Eragumie, Vama Dathanandi, Vama Dathana, who you are. Belore Vama Dathana, Vama Dathana. Mamila, Benebio, Vibhadana yogi do sakama sura tama deiti lo sovare. Poiro tono tade quotation ma tama dadana lo. Poiro ga yuito tabare. Poiro degdo jandu janda siasia mamiane nisa de zaragu, biogeno dago poin. Sirena kong yin kong on bulime. Sirena su yin magaunari bulime. Era tama dadana. Hola. Sirena Zoga, be the Miago, Hovema, Doka, Widena, and Ine, Kayaleme. Sirena Gone, be the Miago, Duka, Widena, and Ine, Kayaleme. Abida Mata, Danger, Maduka, Widena, Doka, Widena, Ubeka, Widena, Banya, Queremola. Ah, Eragano, Siaji, Umende Monoga, Bobido Chibar, no? Tongu Jonari, let Ginia, be the Lo, the Bochabar. Sirenaga, Kilidane dwe bido. Magauna bulayin hove bakam. Doka go kayame. Doka wirena. Sirenaga kilida kim bido. The dipinyane dwe bido bidwayin hove ma. Doka go kayame. Doka wirena. May wirena down na lobje labyam. Mia babitin and then a bian shoja also. Cancel by my Namu Kanyarago, Ponyo Biore, no? Magaunari go Kaneyare, Doka with it. Agaunigo Kanzani Jare, Doka with it. Maja Magaunari Kanzani Yadle, Sirena Zune, Low Milo. Gaunari Vene Kanzani Yadle, Sirena Gaune, Low Milo. Oh, Boido Breda Yi. Boido Abido Mazaga Dere Bioro. Kudu Sirenadi, Duka Wirenago Pisire. Akudu Sirenadi, Duka Wirenago Pisire. Edusoro Jangan Sabi, they sandorebo, no? Gongong Kanzajin below Lomle, Sirena Gone low. Sirena Zune Lodamia, Ba Kanyame. Duka Wirena Kanyame. Eri Niya Mago, Baduma Biomia Mapianemu. Era dhamma niyama kovare. Pene ko? Di dhamma roye, di pshimye da voji go. Be lube na, be vyama, be da dawa, be da goshe ma, bjaung miyan, bjaung lo, mayao. Era miyogo ba kovale, dissa daya. Ultimate truth, real truth, subtract truth, sura. Era bhiru maya da bovave, no? Na dile damyo, bjaung miyan, bjaung lo, mayao. Da goshe ma, bjaung miyan, bjaung lo, Oh, is it Ojidi, Boroji, you got Tabyong and Yalu Shima? Ibia. Tom and Yam, my machine in Leve, a sheet and lecam, oh. Adam Hobu, the Kataka, Yom and Yamu, Juzare. Go Sirena, go Sound Majibu, go Widena, go Sound Majibu. Hang up, I'm happy about Limless, oh, Chengaya, D. Chengaya, Poyo Breda, Dilo Mola. Oh, Nene Baba Biobare, D. Breda Gomoso, oh, the Char, Mandalay to Pedro. Chipong, chipong, Google, I shagger. No? Dida, you do got Sirena, Kanduka, Wirena, Sirena, Gone, Bu, ye, Duka, Wirena, Sirena, Zone, Buda, Babale, Doka, Wirena, Brida, Da, Nilo Maya, Pin Lo Maya, though, Nija, Madabo. Ho, a day with a she gaba gaba gale, di the boha, mirenive, mangeva.
Tigani gaba ma leve. Didain, didaboha, man ne zeva. Now anaga, majimado nene, gaba gaba ma leve, didaboha, man ne oma babe. Kawajiga, lekanda, lemakanda, ro ta, duadu, manaro, manima. Universal truth, hola. Elejon hudeniga benebio, kala rai, mandi, dida rai, mandi, pogo rai, mandi, pale, abidama sora, eriluve, hola. Ida boido breda, a ye jide by, a ye jide by. Kusirenago, kutviame. Kuwirenago, kutviame. Pony the river down, I told him, Nigu, whoop your nida, Mahovuno. The river down needed two of the Jalboyan on Matanai. Daya tankingly mellow my own way by day. Kusirenago, go, the yame. Kuwirenago, go, the yame. Takeke Bamamishi. Era Gavajiga, they can eat it. Kusirenago, Madijimbu, the only Malochim. Go with an ago, the on Malochinago. So, yeah. Eddie Bogo, my bawa, learn you, Mishibu, Poyo Breda. Hola. Poyo Breda, ye bawa, learn you, Sora, need a lad and neck at him, a lime shot. You mean the long arm at the case she did. No? Go sit in a good leader, Bogo, ha, bawa, learn you, Kong Kong Yat. Go with an acute bogo di bawa lanyo kongong ya. Ayat bio lu bio yenovya. Ma ba lung nidi surago diya mevya. Hola. Ma ba bio nidi surago diya. Ma ba chan nidi surago diya me. Kandu ma ve mola. Ma ba lung nidale. Ma ba bio nidale. Ma ba chan nidale. Diya me. Put a fair dwalai. Naba kaniya the lay. The yame. Nene, the lunar do like Mamiabu. Na belu kanzaniya the lay. The yame. Where an abu bionira? Hola? Naba lo the lay, babio the lay, bajan the lay. Sirenago the neyame. Na vene kanzaniya the lay lo. Where an ago. The Neyame, go louta ne, go can yarago. Sound jee era the deep bottom. Hola. Go louta ne, go can yarago ago. Sound jee era the deep bottom. What is Buddhism? So, generally, Buddhism is a right way of life. Pony the dilubiovare. Buddha Wada ha Bilu Wada Mule Suye right way of life. Bawagu Kongongi Langyun Dware Deya Shaji Medemonga Yipyavali me. What is Buddhism? Buddhism is right way of life. Religion Sore Amusaregu. Mabba jang boiro breda shimare, no? Go zirena go ji, go wirena go ji sura, balak kongale, bawa lanyong beta. Hola? Jangdu jang da li di lewe, da adong biu lu yara. Kali li di lewe, da jen dong lu pshita. Si yong yin, zidu zida di lewe, da jen dong lu pshita. Yong de jare, yong du yong da di go, di da bo jen dong lu magamula. Padu adwe ship ship, ludarain adwe, deke adon wende, adon chalu yade, lanyun jet de yapa. Mamiabu baridae, sirenago, the deep binyane sanchi, hola. Wirenago, the deep binyane sanchi. No? Now the new bureau, now bad chandale, bad pure the le, bad low the le, the dine chiba. Hovega, Nabene, Kanza Yadale, Nabulu Kanayadale, the Dine, Sanchiba.
Magaunari Kandiyare soye or Sirena Suluve Sore a Jango Nalebzi. Hola Magaunari Kandiyare soye Babile Sirena Sulu ho a Jangju Mantuare. Hola Gauna Lirimia Kansani Yaye Sirena Gongluve ho Babile a Jange a Jew. Sirenadi, a jaw, Wirenadi, a jaw, Dilopshilavare. Era jaw, Boyo Bredai. Boda Badadi Belu de Yamule, right way of life. Pawago, Kongongi Lanyon Dava Lame, no? Avida Masura Belu de Yale Soye, who now song a bima, Boyo Yi Biatavi. Abhidhamma is the guidance of human being. Abhidhamma sura ludhadu ye bawa lanyom shippare. Abhidhamma sura ludhadu ye bawa lanyom. Tiro gubyo nire se acha, siddhati acha. Now them you, ponyi byo nire, nalone, sirena acha, virena acha. I'm Yugo Madila in me and Boido Breda, Bawama Lanyo Mayan Nambu, Hola Gosir and Ama Gomadire Lulanyo Mashibuso Rashena Mola Go Wiranago, go Namalay and Todu di Nabello Kandiyare Sura Lama, Mazenza me and Todu ma Lanyo Mashibu Taja Abida Masura Bawa Lanyo. Ludaro e bawa lanyo. Abhidhamma is the guidance of human being. Abhidhamma ya dhavago boido breda yavi. Naku gu bonyi biolite. Bodhisen sura bale. Abhidhamma sura bale. Naku yadare. Bodhisen aro ho chue ku ji ba sura lobe. Abhidhamma bioyene bodhisen adu adu wendwara. Hola. Tiro boido breda banduro gaundu. Aloha, Mamiahu, Sirenago, Sanchiboye, Wirenago, Sanchiboye, Dave Mola. You know, Boino Bredama, Ari Bemashi, Swan Ari Bemashi, Goma de Keshide. No, Sirenago, Sanchi named it Swan A. Wirenago, Sanchi named it Swan A. Tadi Benya, Baneva. Sali nene joao, no? Bada balang, wariya balang, biro. Hobya biro bidwa. Manda balang, wariya balang, badi balang, bamadi balang, benya balang, biro mata dengaha. Jan. Tada sora kon a. Wariya sora kon a, badi sora kon a, amadi sora kon a, benya sora kon a. Dilo mola. Dira breda bandura gaundu, eri angam yurega gu bonyiru breda. Nakulo adon chachi, badi benya. Baneva. Badi ne benya gu adon chayene. Nasiranaha Bago Jamide Bago Biomide Bago Low Mide Dide Era Lanyo Tari Binyasure Kon Ago Adon Charo Babshile Na Wiranadi Bello Kanyare Surago Dide Eri Adiliha Lanyom Shetwarabe No Siranago Dide Wiranago Dide Totuma Bayavile Bawa lanyon ya bide. Eda jo abhidhamma sura bawa lanyon shibare. Hola. Abhidhamma is the guidance of human being. Abhidhamma sura bamya bali malero boido breda. Keke keke. Tudu wewe sensa nevwe malurabu. Guponido. Abhidhamma sura the bogu limu pyotare. Eri Linyogu, Chomiroma,
Buddhism sora bale sora go pyo lai pare. Buddhism is right way of life. No? Tan shi kho ya me taya myo, tan su taung ya me taya myo ma hou be. Jin thong yu ya me taya myo, sarana pyat tham ba di lo ma cha bo ba. Hola. ဘုန်းကြီးတို့သုံးနာရီတိတိမှာစပါသည်ယခုလေးနာရီနှစ်ဆယ်ဥပါတိုင်ဖြစ်သွားပြီတကယ်ဆိုအကြောင်းဆရာကြီးတွေဆရာမကြီးတွေဥပါတိုင်လောက်ရင်သူတို့လောက်ခရရတယ်ဘုန်းကြီးတို့ဘာမှရမှာမဟုတ်ဘူးတော်မှာဖြစ်ပါတာပေမဲ့ဘုန်းကြီးရေးထားတာလေးကိုအောင်ပြောမယ်ဟောမရေးထားတာပိဋကသုံးပုံဆိုတဲ့အကြောင်းမြတ်ဗုဒ္ဓ ကွယ်ပြီးတယ်နောက်သာသနာလက်စုပ်ပိုင်းပေါ့ကိုယ်ကတင်ပြထားတဲ့စကားရပြန်ဆက်လိုက်ဟုတ်လားသာသနာလက်ပြည့်ရဲ့ဆိုတာ52နှစ်သာသနာလက်ပြည့်ရဲ့ဆိုတာဗုဒ္ဓသက်တော်တင်ရှာရှိသည့်52နှစ်မာသက်ကရတရား48ခုကဆုံးလက်ပြည့်ဂျိုတရကစာဒီပဲပိုင်းဟာသာသနာလက်စုပ်ပိုင်း2000ကိုလမ်းစုပ်တရက်လို့သတ်မှတ်ဆန်းပါနှစ်2000ဆိုရင်လမ်းစုပ်နှစ်ရက်ကိုသုံးတောင်ဘက်ကိုသွားပြီ2900ရာ27ဆိုတော့ဒီကနေ့သာသနာလမ်းပြီကျော်3ရက်ထဲမှာရှိပါတယ်သာသနာလမ်းပြီကျော်3ရက်ဆိုရင်တော့ကောင်းငင်ကလကိုကြည့်လမ်းပြီကျော်3ရက်ဆိုဟိုတောင်လေးနည်းနည်းပဲ့ပြီးတော့မဲနေတယ်နော်တပြည့်တပြည့်ပဲသွားတယ် ဘုန်းကြီးတို့မြတ်ဗုဒ္ဓရဲ့သာသနာဟာလေဒီနိယာမကိုမလွန်ဆန်နိုင်ပါဘူးကွယ်မဲ့ဘက်ကိုတပြေးပြေးသွားမှာပါပဲမကွယ်သေးခင်မကွယ်သေးခင်အလင်းရောင်လေးရှိနေတဲ့အချိန်မှာဟိုဘက်ကမြန်မြန်ကူးဖို့ဘုန်းကြီးတို့ပရိသတ်ကိုတိုက်တောင်းပါမကွယ်သေးတော့ကိုယ့်လက်ထဲမှာအလင်းရောင်ရှိတယ်လဲဆိုတော့သုတ်တံဝိနည်းအဘိဓမ္မာဒါဘုန်းကြီးတို့လက်ထဲမှာဒီကနေ့ရှိပါ သုတ်တံဆိုတာဘာလဲလို့မေးရင်ဘုန်းကြီးတို့ဟိုမှာရေးပြထားပါတယ်ethics ဟုတ်လားကျင့်စဉ်တွေကိုဖော်ပြတာသုတ်တံ ethical system we need ဆိုတာဘာပါလဲဆိုခဲ့ရင်စီကံဥပဒေတွေကိုဖော်ပြတာ discipline အဘိဓမ္မာဆိုတာဘာလဲလို့မေးရင်အတွေးအခေါ်ပိုင်း သဘောတရားကိုဖော်ပြတယ်လို့ဆိုကြပါစို့အဘိဓမ္မာဆိုတာသဘောတရားတွေကိုယ်ကလမ်းညွန်သဘောတွေဟာပါလေအဘိဓမ္မာအဲ့ဒါကြောင့်အဘိဓမ္မာကိုတော့ကဘာက၃နဲ့အတိုင်းဘုန်းကြီးတို့ထုတ်ပြထားပါတယ်အဘိဓမ္မာရဲ့သဘောအသေးစိတ်ကို၄မျိုးတင်ပြပြီးပါပြီနော်ကဘာက၃နဲ့အတိုင်းအဘိဓမ္မာကိုတင်ပြရရင်အဘိဓမ္မာမှာ philosophy သဘောရှိပါတယ်လမ်းညွန်သဘောတရားကြီးပြောထားတာ Abhidhamma, philosophy ne tabiro ka sensin tu bare. Eri lanyo the bodhiyari go biopyari abhidhamma re ma chin zin di abhi song ma pabu amyot miya laupe pare. Chin zin di abhi song a bheshi le so yen dhuktang ma shi le. Tadi vadan ato ni hola. Megan shiba chin zin de ya tisa liba de ya so ra alo dhuktang ma ache pyore. No? သနိခင်မောနှစ်ယောက်အိမ်ထောင်မှာဘယ်လိုနေထိုင်ရမယ်ဆိုတဲ့ကျင့်စဉ်တွေသာသမီနဲ့မိဘဘယ်လိုနေရထိုင်ရမယ်ဆိုတဲ့ကျင့်စဉ်တွေပြည်သူပြည်သားနဲ့ရှင်ဘုရင်မြတ်ဘယ်လိုဆက်ဆံရမယ်ဆိုတဲ့ကျင့်စဉ်တွေကစပြီးတော့သစ္စာကိုသိတဲ့ကျင့်စဉ်တရားတို့အထီးတဲ့ကျင့်စဉ်မျိုးစုံကိုဖော်ပြတာသုတ်တံအဲ့ဒါကြောင့်သုတ်တံဆိုဒီက ethical system ကျင့်စဉ်တို့ကိုပေါ်ပြတဲ့စနစ်ပါအဲ့ဒီကျင့်စဉ်တွေကိုကျင့်သုံးသည့်အခါမှာဘာကိုအခြေခံကျင့်ရမလဲဆိုတော့လမ်းညွန်သဘောတရားကိုအခြေခံပြီးကျင့်ရမယ်လမ်းညွန်သဘောတရားဟူသည်အဘိဓမ္မာဟုတ်လားလမ်းညွန်သဘောတရားကအဘိဓမ္မာအဘိဓမ္မာကညွန်ပြတဲ့အတိုင်းသုတ်တံနိအယကျင့်ရတယ် အဲ့ဒီကျင့်စဉ်တို့ကိုကျင့်တဲ့အခါမှာစီကံတကျကျင့်ဖို့ရန်ဟိုဘက်ကဝီနည်းရှိပါတယ်။
Pidika thong bong sura vale me yin da ba be lo bong yu pari ta ta bo pao po. Hola? Jin sen, sika ta bo te ya. Di thong miu ha, pidika thong bong ba be. Pong yi do le te bong da. Pidha ka re amui ha di thong gu be. Pong yi do ma le sok le kain ta di ka ni shi ta. Eri lan yon ta bo ri ma kwe ma pa ya. Jensen the water yari, Jensen the mapiak mapiao. See candy, mapiak piaya all, ting thing jambu, song shao chabu garo, ponido breda ne, ponido boba, digane, como ma dida when ye pong bido, shinibare. Dida mongo tane and in the digane, dilu hobby of one yuri, ponido, josa bido, hobare, young dang the boda bada dingale. Di the Bogu Ude Biro Sang Yet De Lube Bonido Yong Chi Bare Sare the Bodo Biro Sang Yet Ninja Vazilu Batanabu Biro Digani Hob Yo Wego Bonido Nigon Chopare Kai Bonido Ye Boda Panama Ne Nigongaba Sontayaum Sojava Namo Vivesa Vajina Ananta Zinata Namo Vivesa Vajina Ananta Zinata Namo Vivesa Vajina Ananta Zinata We visit what he know, a jung a jew, a gong a zoo, manamia. Question we vandam muda, we visit what deep she don't move it at all. Ananda zinada, a daima dide. Jung mother the body are ego, a jumashi. Aumin do muda, the loving your boat, I shin on ya. May a magan de ya hobo go de ya nabogo so ya gona do do mya so anga kandago dunga da mojo no do yi. Namo namakaro yudhi mya no le so mo yu shiko ya jindi. Adu bawadu kong zwa matu pshipa zedati. ดูไล่ละในเย็นนี้ญาณนี้ 4:30 Buddha Panama Shin Kanagu Phunle Chayao. Namo Vivesa Vajina Ananda Zinata Namo Vivesa Vajina Ananda Zinata Namo Vivesa Vajina Ananda Zinata Along like Sujayama Vivesa Vajina Ajang Ajo Agang Aso Manamyago Question we bando. We be the wadi pshita muda. Ananda zinada. Adai madhi. Achwe mashi. Yau madha dayarogo. Aumina muda, Tavinyu Buddha, Amagam, Yadavjita Doi, Namo,
Namagaro Kaya Wazi Mano Chilaya Inzali Nyolayo Lesa Umoye Shikoya Jindi Adu Kongzwa Madwe ဖြစ်ပါစေသတည်းဘုန်းကြီးတို့မော်တော်ကတဲ့ကတော်ဓမ္မယုံကြီးအဝင်ဝဆိုက်ရောက်လျင်ဆိုက်ရောက်ခြင်းပဲဆရာကြီးဒေါက်တာမင်းတင်မောင်က ပေါ်ရပရိသတ်အားနှုတ်စော်နေတဲ့စကားရတည်တဲ့ကတချို့တပိုက်တလီဘုန်းကြီးတို့ကားပေါ်ကလှမ်းပြီးတော့ရှားလိုက်ရတယ်တဲ့ကတို့ဓမ္မယုံကြီးအတွက်အလူကန်နဲ့နေကြဘုန်းကြီးတို့ပရိသတ်တဲ့ကနည်းနည်းတွန့်နေတယ်ဆိုတဲ့စကားလေးဘုန်းကြီးကြားလိုက်ပါတယ်ဘာဖြစ်နေတယ် ဝင်ကောစနပိစုပဋ္ဌာနံဝင်ကောစနပိစုပဋ္ဌာနံဒီစာတလုံးဘုန်းကြီးတို့အဘိဓမ္မာမှာရှိတယ်ဝင်ကောစနပိစုပဋ္ဌာနံ ဘုန်းကြီးကြီးပြပါအကြပစ္စုပဌံဆိုတာပစ္စုပဌံပစ္စုပဌံဆိုတဲ့စကားသည်ထင်ရှားတယ်ပေါ်ပေါက်လာတယ်ထင်ရှားပေါ်ပေါက်လာတဲ့အကျိုးကိုပစ္စုပဌံလို့ပြော ပဲနဲ့တင်ရှားလာတယ်ဆိုတော့သင်္ကောစနမင်္ဂောစနဆိုတာတွန့်တာသင်္ကောစနဆိုတာတွန့်တာတီကောင်ကလေးတွေကိုစားနဲ့တို့လိုက်တီကောင်လေးတွေကိုထုံးနဲ့တို့လိုက်တော့လိန်သွားတာကိုဘုန်းကြီးတို့ပရိသတ်တွေ့ဘူးခြင်းတွေ့ဘူးလိမ့်မတွေ့ဘူးခြင်းလည်းပဲမနဲ့ပဲငါနည်းနည်းစမ်းကြည့်လိုက်ပါ စီနစ်ဘီလီဗင်ကိုလက်တွေမှာယုံကျင်ကြတာတကယ်မြင်ရမှာယုံကျင်ကြတာတီကောင်ကိုစားနဲ့တို့ရင်တွန့်သလိုတီကောင်ကိုထုံးနဲ့တို့ရင်တွန့်သလိုမစ္စရိယကိုဒါနနဲ့တို့ရင်တွန့်တယ်တဲ့ဟုတ်လား အဲ့ဒါကိုဒေါက်တာမင်းတင်မောင်ဟောပြောနေတာဖြစ်ပါလိမ့်မယ်ဘုန်းကြီးကတစုံတစမှီလိုက်တော့အော်သင်္ကောစနတော်တော်တော့ကောင်းပြီငါဒီကနေ့သစ္စာတရားဟောမှာကိုဆရာကနိဒံပြောပေးတာလေသင်္ကောစနပစ္စုပဋ္ဌာနံတွန့်တူတဲ့သဘောတွေထင်ရှားလာတယ်ဘာကိုဘာနဲ့တို့တယ်လဲဆိုတော့ မစ္စရိယစေတသိက်ကိုဒါနနဲ့တို့တာဟုတ်လားပရိသတ်ကြီးမစ္စရိယစေတသိက်ကိုဒါနနဲ့တို့ရင်တို့ပါတယ်မစ္စရိယစေတသိက်ကိုဘာနဲ့တို့ရင်တို့မှန်မစ္စရိယမစ္စရိယ မေစရိယဆိုတာဗာမြန်လေးဆိုခဲ့ရင်အတ္တသံပတ္တိနိဂူဟနလက္ခဏံအတ္တသံပတ္တိနိဂူဟနလက္ခဏံဒေါက်တာမင်းတင်မောင်ပြောနေတဲ့ဇာတ်ကားကိုဘုန်းကြီးကကြိုက်လွန်းလို့ဒီကနေ့တော့
သစ္စာတရားတော့သစ္စာတရားပဲဒါပေမဲ့ဒီသစ္စာကဓမ္မယုံအတွက်သစ္စာတရားဖြစ်သွားမလားမသိဘူးအတ္တသံပတ္တိနိဂုဟနလက္ခဏံ อัตตปัมปะเตมีมีมาชื่อนี้ได้ปิสงหมู่တွေก็นิกูหนะลักษณะโตหวดท้อทะโบลักษณะชื่อดาโกมิสริยํมิสริยะเตยหูยด้วยตัตตปัมมัจจะบา ကိုရှိတာလေးတွေကိုဖွဲ့ထားတဲ့သဘောကိုမစ္စရိယဟောဒီဓမ္မယုံကြီးတဲ့လာတဲ့ဘုန်းကြီးတို့ပရိသတ်ဟာလေဓမ္မယုံအပေါက်ဝင်ရောက်သည့်အချိန်ကစပြီးတော့ပိုက်ဆံအဲ့အကုန်ဖွင့်ပြီးတော့ဝင်ဖို့ကောင်းတယ်ကိုဘယ်လိုလုပ်ဝင်လာကြလဲ ပိတ်ပြီးတော့ဝင်လာပိတ်ထားတဲ့ပိုက်ဆံအိတ်ကဒီမှာပိုက်ဆံအိတ်ကြီးပြိုးလို့ထောင်ပြန့်ပြီးတော့ဝင်လာသလားဟောဗျာဘယ်လိုလုပ်လာကြပါလဲပိုက်ဆံအိတ်ကိုဖွက်ထားပြီးတော့မှဝင်လာကြတယ်ဘာဖြစ်လို့ပိုက်ဆံအိတ်ကြီးတွေဖွက်လာကပိုက်နိုင်မှာကြောက်လို့ ကမိုင်းနေကြောက်လို့မဟုတ်ဘူးဒါနကိုကြောက်လို့ဖြစ်များဖြစ်လျော့သလားလို့ဘုန်းကြီးတို့တွေးကြည့်ပါတယ်စွစွဲတာတော့မဟုတ်ပါဘူးစွစွဲတယ်လို့အတိပ္ပယ်ရောက်ရင်တော့တောင်းပါပါတယ်နော်အတ္တသံပတ္တိမိမိမှာအပြည့်အစုံပါလာတာလေးတွေကိုနိဂောဏလက္ခဏံဖွက်ထားကြတယ်ဆိုတဲ့သဘောလက္ခဏာကိုပါပါလဲ မေစရိယံမေစရိယတရားဟူ၍တတ္တပံမှတ်ပါအမလေးမေစရိယအဒါမျိုးတဲ့ဖွဲ့မထားကြနဲ့အကုန်လုံးထုတ်လိုက်ပါဓမ္မယုံကြီးမှအိုက်လုံးလို့တဲ့ပံကတလုံးမှမရှိဘူးအသင်ရှင်းစေမကောင်းလို့တဲ့ဘုန်းကြီးကကိုယ်ဆက်နဲ့ကိုလာဟောပါတယ်